Hello guys, welcome back to my YouTube channel. Hello အားလုံးပဲမင်္ဂလာပါပြီပါ။ဒီကဒီနေ့ကတော့ရန်ကုန်ကနေပြီးတော့ကမ္ဘောဒီးယားကိုပြီးအလဲသွားမယ် vlog လေးဖြစ်ပါတယ် I've never been on a flight before. This is my very first time, so I really excited. ဒါတော့လေဒီလေးဖြစ်လို့စောင့်နေနေတော့ဝင်နေပြီဆိုတော့ကွာလှလို့ဆိုတော့ပြီးရိုက်ထားတဲ့ view လေးမှာဖြစ်ပါတယ် Fasten your seatbelt by inserting the metal tip. And the rest of the cabin crew, thank you for flying on the Myanmar Airways International. We look forward. လေးတော့လိုက်ပါတယ်အတန်ကြီးမထွက်တော့နိုင်ဘူးအဲ့လိုရှောင်းရအောင်မပြောတော့ရှောင်းရတာကမ္ဘောဒီးယားချိန်နဲ့ဆိုရင်10နာရီဝန်းကျင်ဖြစ်သွားပြီနော်ဒီလို luggage တွေထွက်မလာသေးဘူးနော်ဒါတော့တကယ်ချင်းနေရလာကြိုးပေးရပေါ့နော်လာကြိုးပြီးတော့ပြီးတော့အခုကွန်ဒိုကိုသွားနေရဲဒါတော့ပြီးတော့နေရမယ်ကွန်ဒိုအဲ့နေရညအိပ်ပြီးတော့မနေ့ကျတော့မှတည်တည်စထားနိုင်ရရမ်းပင်မတော့ကွာအရန်လာရကွာအရန်မိုက်တယ်ဒီကွန်ဒိုလေးကိုပြီးတော်လေးသဘောကျတယ်အထက်ရ accessory လေးတွေသူ decoration လေးကိုပြီးအရန်သဘောကျတယ်ဗီဒီယိုကတော်လေးမြင်နေ20 I don't remember but I don't know တော်လေးမြင်တဲ့အထက်ဆိုတော့ကွာအဲ့မှာ view ကတော့အကုန်လုံးပြီးမြင်ရတာပေါ့နော်ဘိုက်စာလုံးမနက်စာကို breakfast ခောက်ဆွဲပြုတ်ကိုရိုင်းလုပ်ထားပါမယ် so I don't know how to go လည်းဆေးလိုက်ပါမယ်ဆေးပြီးတော့ရေးထည့်ပြီးတော့ပြုတ်ပါမယ် so cuteဒါလေးကိုချီလိုမျိုးလေးခဏထားဒါရေးရတဲ့နဲ့အေးနေတော့အဲ့လိုလောက်ရအောင်ပြီးတော့ဟင်းချက်တာတော့တင်ချက်တာတော့ဒါလည်းမလုပ်တတ်ပါဘူးဒါကစမ်းလုပ်ကြည့်တာပါမနေ့ကစားထားတောက်ထားကြတယ်ကျန်တဲ့ဟာခုနထုတ်ထားကြတာချက်ချလေးရလေးထားပေးထားရလေးတော်တော်လေးစုံတယ်ဒီလိုမျိုးလေးဒါသူတို့အသက်ဖွင့်လာလို့ထင်တာပဲနိုင်နိုင်လေးတော့တော်တော်ဖြစ်လာကျမမှာဒါရလာမှောင်နေတယ်ဒီမှာဆက်တာဆက်နေနေနေနဲ့လောက်ပြီးတော့ဟိုလာကျမကချက်တာမလေးဒီအောင်ရေးစစ်တဲ့ချိန်မှာဘီဇင်းနဲ့ခောက်ဆွဲရပြုတ်ကြပါလို့ပြန်ကောက်တယ်လားအဲ့ဒါတော့ရပါပြီရှင်ဘာရလေးကပေးလိုက်ပါလားဒီတော့ရဒီလိုကြားချင်တာဖြစ်တယ်အော်နေရာခေါ်လို့တော့မနေရာထွက်တယ်တော့မနက်ကကိုလိုက်ချက်အော်ဒီဘက်ကလိုက်ဒီပိုကောင်းမှာအဲ့ဒါလိုက်ဒီမကောင်းလို့လိုက်နေတာပြောနေလေးလိုက်တယ်အမလေး